ငါကောင်မလေးရဲ့မွေးနေ့မှာဟောရီရွှေတွေကိုငါကောင်မလေးမွေးနေ့လက်ဆောင်ဖြစ်ပေးမယ်ကွာ Happy birthday ပါတိတ်ဘာကြီးလဲကိုကောင်မလေးရဲ့မွေးနေ့တောင်မှ Happy birthday ဆိုတဲ့စာရွက်တည့်ရထဲပဲလားသူများရည်သားရည်လို့ပန်းစည်းတွေစိတ်နဲ့ရွှေတွေတံမိုးကြီးရဲ့ຢာရည်နဲ့မပေးနိုင်ဘူးလားတော့အဲ့ဒီတံမိုးကြီးရဲ့အရာတွေမပိနိုင်ဘူးဆိုရင်တောင်မှငါ့အတွက်တော့ပန်းလေးတစ်ပွင့်တော့နင့်ပေးသင့်တယ်လေအဲ့ဒီပန်းတစ်ပွင့်ဖို့တောင်မတက်နိုင်အောင်နင့်မှာအဲ့လောက်မွေးနေလားကြားလေနင့်နဲ့တွေ့ရငါလောကစိတ်ပြတ်တယ်သိလားဟေးအဲ့အဲ့လိုမဟုတ်ပါဘူးကွာကိုပြောပြမယ်နော်ကိုရှင်းပြမယ်နော်ဟေးငါနင့်ကိုလိုက်ချင်တယ်နင့်ဒီမှာရောက်နေအောင်ဟာနဲ့ဒီနေ့ကနင့်မွေးနေမလားဟုတ်တယ်လေနေမွေးနေ့ဆိုတော့ဒီနေ့နေဘယ်သွားကျင်လဲဘာလုပ်ကျင်လဲဘာစားကျင်လဲဟောနေဖြစ်ကျင်တာကိုမင်းတပြန်ငါလိုက်လို့ပြိမယ်ဟာနင်တကယ်ပြောရနော်တကယ်ပြောတာပါဟာဒီမှာနင်တွေ့လားငါရဲ့ဘေးမှာလေပတ်ဆက်ရှိတထေးသားတွေမှာဝိုင်းဝိုင်းကိုလဲနေရပဲငါနင့်ကိုတွဲတယ်ဆိုတာတနာလို့သိလားအခုတော့လေငါနင့်ကိုတော်တော်လေးစိတ်ပြတ်သွားပြီဒီနေ့အစပြီးတော့ तू ကငါရဲ့ချစ်သူဖြစ်သွားပြီနင်ငါ့ကိုလာပြီးလုံးဝမပတ်သက်နဲ့တဲ့ကိုတော့အဲ့လိုမပြောပါနဲ့ကွာကိုပြောပြရတယ်နားတော့မွေးပါနော်နင့်စက်ကိုပိတ်လိုက်นี่หลงงมวยอ่ะดิบะร้อมาช้ําล่ะแม้ลุงเหมียวไม่หอบพูฮะเตกูก็เอาหลุมเยอะกว่าเนี่ยกว่าเตพี่รอเอาหลุมทินยาดิช่อไม่ลงเนี่ยเนาะเตม้ามั้ยเนาะม้ามั้ยฮะล่ะม้านี่ด่าอ่ะดิงานี่เนี่ยต้วยเนี่ยว่ะม้านี่ด่าแห่อําแมนเนาะดินี่หลงงมวยเอาต้วยมั้ยซะแลนพี่อ่ะคว่ําอมีเพชรไปต้วยอ่ะมางาอย่างถั่วเลยอ๋อมั้ยฮะครอดิงาเนี่ยโตๆใส่แยกเนี่ยตีล่ะดินี่อ่ะซะไปนี่งาก็ลงว่าลาไปไม่ปัดตันเนี่ยด่าเว้ยမင်းကတည်းကနင်ဖြစ်ခဲ့တဲ့ကိစ္စတွေအကုန်လုံးငါဆောင်းဆောင်းမြင်ပြီးဟာဘာမှစင်ရမကောင်းမဖြစ်ပါနဲ့ဟာငါသူ့ကိုပြည့်မွေးနေ့လက်ဆောင်ကဟောဒီ happy birthday ဆိုရယ်စာလေးတွေမဟုတ်ဘူးဟာအမရွှေလည်းပါတယ်ဟာရွှေတောင်းနေပဲဟုတ်တယ်ဟာ तू ကငါ့ရဲ့စူးစမ်းမှုတွေမမြင်ခဲ့ဘူးငါသူ့ကိုစူးစမ်းပြီးတော့ဟောဒီရွှေရင်နဲ့ခုနောင်းကျင်တာဟာလာပါဟာနင်တို့တကယ်ချစ်တယ်ဆိုလို့ချင်းသူယုံကြောင်နေအကောင်းဆုံးနေပြလိုက်ပေါ့အခုတော့ပြန်ချရအောင်ဟာလာတော့မလားကဲဒါပြီးရင်တဲ့ကိုတို့နောက်ချုံမှရှိရဲ့တိတ်နေတော့ချက်သွားမယ်ကွာအဲ့ဒါပြီးရင်တဲ့ပြသွားချင်တယ်ဘာလို့ချင်မပြောပြသွားချင်လဲဆိုတော့တင်ပြလဲပြီးလို့ရှိရင်လဲသွားရင်ကောင်းမလဲတန်းကြီးသွားမယ်โอเคသွားမယ်တဲ့တဲ့ကိုလေတဲနဲ့စကားခဏလောက်ပြောချင်လို့ပြောလို့ရမလားဒီမှာဒီမှာနင်နဲ့ငါနဲ့ဇလန်ကပြီးသွားပြီနင်နဲ့ငါကြာမှာဘာမှပြောစရာစကားမရှိတော့ဘူးဟာခဏလေးပါတဲ့ကိုပြောတာလေခဏလောက်နားထောင်ပေးပါနော်ဟေ့ဟေ့လူမင်းနားမလဲဘူးလားသူကပြောချင်မှုဆိုမင်းပါပြချင်တော့ခင်ဗျာမမလုံးနဲ့မလုံးနဲ့ဒီမှာကုသငါနင်တိအောင်တစ်ခုလောက်ပြောလိုက်မယ်နင်နဲ့ငါနဲ့ဇလန်ကလည်းပြီးသွားသလိုမကြခင်မှာငါနဲ့မောင်နေကလည်းလက်ထက်တော့မှာအစားတော့ငါနင့်ကိုဖိတ်မလို့ပဲထိုင်မဲ့နင့်ရဲ့အောက်တန်းကြရဲ့စိတ်တက်ကြောင်မလို့ငါဖိတ်ဖို့စိတ်ကူမရှိတော့ဘူးအခုချက်ချင်းနင်ဒီနေရာကနေထွက်သွားလိုက်တော့မင်းကောင်မနေထုတ်ပါနဲ့ငါသွားမှာပါရပါတယ်ငါရဲ့တန်ဖိုးနားမလဲတဲ့မိမရဲ့တယောက်နားမှာလဲငါအတင်ကက်ပြတ်မနေတော့ပါဘူးခါငါနှုတ်ဆက်ခဲ့ပါတယ်ဟုတ်တန်းကသွားမယ်ပေါင်းပေါင်းလေးများလာပြီငါ့ကိုရဖိုးပေးပါလို့ပြောတာနင်းကမပေးနိုင်အောင်နင်းကဘာကောင်မတော့ဟမ်မလုပ်ပါနဲ့ယောက်ျားလေးမိမတောင်းမှမာရယ်နော်ဟမ်နင်းရောလေဟာတီးရဖိုးပဲတောင်းတာတီးရဖိုးပဲတောင်းတာထားမယ်နေရလေဘာလို့မရမလဲဖောင်မစုံမမဟာဟုတ်မယ်မင်းကတည်းကရင်တော့ရည်စားဟောင်းလေးပဲဟဲ့ तू ယောက်ျားရပြောသူ့ကြောင့်သူ့နှိမ့်ဆက်နေရပဲမဖြစ်တော့ငါမင်းကတော့တော့သွားပြောမှရမယ်မင်းကတည်းကမင်းကတော့ဟောတူရီပါလားတငယ်ရင်လာလေကဲဘာကိစ္စလဲပြောအေးငါနေ့အရေးကြီးကိစ္စပြောတဲ့ချီလိုလာခဲ့တာဘာအများကြီးအရေးကြီးလို့လဲငါတိတ်နဲ့တွေ့ခဲ့တယ်ဟာဘာတိတ်ဟုတ်လားဟာငါလည်းသူ့ကိုတွေ့ချင်နေရငါရှာနေခဲ့တာတော့ချာပြီးဟာသူလေရင်လုံမဲမလားသူငါ့ကိုလေအရင်ပြောခဲ့တဲ့စကားတွေကသူငါ့ကိုမုန်းလို့ပြောခဲ့တာမဟုတ်ဘူးငါ့ကိုလေအခုလိုမျိုးချမ်းသာစေချင်လို့ကြိုးစားနေနေပြီးတော့သူငါ့ကိုပြောခဲ့တာသူပုံမှန်လည်းငါ့ကိုပြောပြန်နော်ตัวนี้ทินตะโลยินเนาะอะหลุไม่ห่อตอกูฮะบะลุไม่ห่อดอล่ะแหตู
လက်ထက်မယ်လို့ပြောတဲ့ကောင်းလေးနဲ့တကယ်လက်ထက်သွားတာဟာပြီးတော့လေသူတို့အိမ်တော်ကြီးအဆင်မပြေပုံပဲဟိုသူ့ယောက်ျားလေးသူ့ရိုက်ပြီးတော့နှိမ့်ဆက်နေရအောင်လေငါတွေ့ခဲ့တယ်ဟာဘာသူ့ယောက်ျားသူ့နှိမ့်ဆက်နေရဟာလာဟုတ်တယ်သူ့ဘာမှလည်းငါပြောပြနေရလေဘာယူထအောင်မလို့လေဟိုကသူ့ဘာနဲ့သူဖြစ်နေပြီဟာဟာဖြစ်ပြီမဖြစ်ပြီဟာငါတော့ပြောလို့အေးပါရဲ့ပြပြပါမယ်ဘိုးဘတောင်းတာထားမယ်နေရလေသုံးမမရမယ်ထားမသုံးမမအားရမယ်นี่อย่าวิจิตรอ่ะจี้ไล่ด่ามิ้งกุตะเย่ดองละทาเนี่ยมาเนี่ยมาเนี่ยมาคุยร้องซะอ่ะเฮียนี่เต้นที่เสียจ้องชิวเฮียอ่ะแม้ๆมาอ่ะงาแม้ๆดิงาแม้ๆบาดูงาเลุเชิญน่ะเลุมั้ยย้ายเชิญย้ายมั้ยตัดเชิญตัดมั้ยเฮียไม่ฝ่าวมบ่าวนะนี่ถ้าเลุเย่เลุจี้ไล่เลยเอ๊ะငါမင်းတရားဆွဲပလိုက်မယ်မင်းကဘာကောင်မှန်းနေလဲဘာမှတော့ကိုဦးသားရဲ့ကျွန်တော်အေးစစ်စကားပြောရအောင်နော်လာပါအေးသွားပြီးငင်းပြန်လာခဲ့အဲ့လိုရှိလို့နော်နင်ပြန်လာရင်ငါကြောင့်ကောင်းတော့သိမင်းလည်းကြက်ကြက်ထူထားနေရလာငါ့တော့ဒါငါ့ရဲ့အိမ်ပဲတိတ်ဒီမှာလာနိုင်လေငါလေးနင့်ကိုရှာနေခဲ့တော့ကြပြီဟာဒီလိုပုံစံမျိုးနဲ့ညံလိုက်မယ်လို့ငါတွေးတော့မတွေးမိခဲ့ဘူးဟုတ်ပါတယ်ဖြစ်ခဲ့တဲ့ကိစ္စတွေအကုန်လုံးကငါရဲ့အမားတွေပါငါလိုမျိုးငွေရှိမှအထင်ကြီးတဲ့သူကိုလောကကြီးကတန်ခတ်လိုက်တာဟာထားလိုက်ပါတော့အဲ့အကြောင်းတွေမပြောနဲ့နင်ဘာမှစိတ်မကောင်းဖြစ်နေတော့ငါနင့်ရဲ့ဘေးနားမှာအများနဲ့ရှိနေပြီပဲနော်ငါတို့ကျေးဇူးအများကြီးတင်ပါတယ်ဟာပြီးတော့လေအရင်ကငါနင့်ကိုပြောခဲ့ရတဲ့အတွက်လည်းငါတောင်းပန်ပါရယ်เนาะဟိုဒါနဲ့နေတော်မှတော်တော်လေးပြောင်းလဲသွားတာပဲเนาะငါအခုမှပြောင်းလဲသွားတာမဟုတ်ဘူးကငါလေးနင့်ကို Happy Birthday ဆိုပြီး Birthday Surprise လုပ်ပေးရနေကြရငါပြောင်းလဲသွားတာကွာအဲ့ဒီကနင့်ကို Birthday Surprise လုပ်ပေးတော့အဲ့ဒီစာရွေးရဲ့နောက်မှာငါနင့်ကိုပေးဖို့ဆိုပြီးရွှေလုံးတွေကတ်ထားတာဟာအဲ့ဒါတွေကိုနင်ကမသိခဲ့တာနင်မသိခဲ့တာနင်မမားပါဘူးကမပြောမိရင်ငါပဲမားတာပါတော်ပါတော့ဟာနင့်တွေအကောင်းဆုံးဖြစ်မဲ့မိန်းကလေးကိုပဲနှိရှာပါငါလိုမျိုးမောင်းမာပြီးငွေမက်တဲ့မိန်းမဒီလိုဘဝနဲ့ပဲထိုက်တယ်မာတယ်ဟာနင်ငါ့ကိုအဲ့လိုတော့ပြောပါနဲ့ဟာငါလေးနင့်ကိုခုချိန်ထိမေ့လို့မရသေးဘူးဟာငါ့ရဲ့နှလုံးသားထဲမှာလည်းနင်တယောက်တည်းရှိတာပါဟာနင့်ကရမ်းချစ်တယ်နော်တော်ပါတော့ဟာနင်ငါ့ကိုမေ့လိုက်ပါတော့နင်ကိုစကားလည်းကြားဘူးမှာပါအိမ်တော်မူဖျားတဲ့အဲ့ဒီစကားအတိုင်းငါရွေးချယ်ခဲ့တဲ့အိမ်တော်ကြီးကကောင်းသည့်ဖြစ်စေဆိုးသည့်ဖြစ်စေငါတော့ဒီတိုင်းပဲဆက်ပြီးတော့သွားမှာပဲအဲ့တော့နင်ငါ့ကိုမေးလိုက်ပါဟာငါ့ကိုသွားခွင့်ပြုပါအောင်နော်တိတ်